လူတယောက်ကဘလောက်ပဲအရေးချင်းနေရှိနေပါစေမိမိရဲ့စိတ်ကိုမထိန်ချုပ်နိုင်တဲ့သူကဘလောက်ပဲတိဆောက်ထားတိဆောက်ထားအမြင့်တနေရဘလောက်ပဲရောအချိန်တိုင်းပြန်ပြုတ်ကြလက်ခံလား